ပြည်သူတွေနေ့စဉ်စားတောက်နေတဲ့စားတောက်တွေထဲမှာစိုးစိတ်တွေဘယ်လောက်ပါဝင်နေလဲနေ့စဉ်အလှပရေးရပြင်တဲ့အထက်မှာစိုးစိတ်တွေဘယ်လောက်ပါဝင်နေတယ်ဆိုတာကိုပြည်သူတွေသိသိမှုအတွက်စားတောက်တဲ့စေဝါကွယ်ကွယ်ဦးစီးဌာနကညွှန်ကြားမှုချုပ်ဖြစ်တဲ့ကျွန်တော်ဒေါက်တာဒေါ်စင်စင်နွယ်ကိုတွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်ဆရာမင်းမင်္ဂလာပါခင်ဗျာမင်္ဂလာပါဆရာကျွန်တော်ကတော့ TVB ကဒီမန်လေးသတင်းတော့အခင်မင်းဖြစ်ပါတယ်ဟုတ်ကဲ့ဟိုဒီမှာကျတော့ဆရာမတို့ဒီအစားတောင်းတဲ့စေဝါကူကေးဌာနအနေနဲ့ပေါ့နော်ဒီစိုးစိတ်နဲ့ပတ်သက်ပြီးတော့လက်ရှိဒီနေ့အချိန်တွေမှာဗားရမားလှုပ်ဆောင်နေတာလဲဆိုတာလည်းနည်းနည်းတော့သိကြပါတယ်ခင်ဗျာဟုတ်ကဲ့ကျမတို့ရဲ့ဒီအစားတောင်းတဲ့စေဝါကူကေးဦးစီးဌာနမန္တလေးရုံးခွဲအနေနဲ့ပေါ့နော်ဒီအစားအသောက်တွေမှာစိုးစိတ်အန္တရာယ်ကင်းစင်ရေးအတွက်ကိုဒီ2016ခုနှစ်မေလကနေစပြီးတော့ပေါ့နော်ရက်တရာစီမံချက်အနေနဲ့မအားလို့စတင်ခဲ့ပါတယ်စတင်ခဲ့ပြီးတော့မှအဲ့ဒီမန္တလေးစီပင်တရားရေးနယ်နိမိတ်တွင်မှရှိနေတဲ့ဈေးတွေအားလုံးပေါ့နော်တွားရောက်ပြီးတော့မှဒီဈေးရောင်းချတဲ့လူတွေနဲ့တွေ့ဆုံပြီးတော့မှဒီအစားအသောက်တွေမှာစိုးစိတ်တွေသုံးဆွဲခြင်းအပြင်အန္တရာယ်တွေဘယ်လိုရှိလဲဆိုတာကိုမအားလို့ရှင်းပြတယ်ပြီးလို့ရှိရင်ဒီစိုးစိတ်ပါတဲ့အစားအသောက်တွေကိုမရောင်းချဖို့လို့အတွက်ပေါ့နော်တိုက်တွန်းတယ်ပြီးလို့ရှိရင်မအားလို့ကဒီစီးရီထဲမှာရောင်းချနေတဲ့စိုးစေးပါတဲ့စားတောက်တွေကိုမတို့ဌာနအနေနဲ့နမူနာတွေဝယ်ယူပြီးတော့မှစစ်ဆေးမယ်တကယ်လို့တွေ့ရှိလို့ရှိရင်ဒါတွေကိုအရေးယူမယ်ဆိုပြီးတော့မှမတို့အတိပေးဟောပြောပွဲတွေဆက်လုပ်ခဲ့ပါတယ်အဓိကအနေနဲ့ကတော့ဒီဈေးကြိုမှာဆိုလို့ရှိရင်ဒီလက်ကားတိုင်ကြီးတွေရှိတဲ့အတွက်ကြောင့်မလို့ဈေးကြိုမတို့အဓိကထားပြီးတော့မှဟောပြောပွဲလဲလုပ်တယ်ပြီးတော့မှနမူနာတွေလည်းကောက်တယ်နမူနာကောက်တဲ့အခါမှာတခြားဈေးတွေကကောက်တယ်လို့ပဲဒီဈေးကြိုမှာကျတော့အပတ်စဉ်ကိုကောက်ခဲ့ပါတယ်နောက်တစ်ခုအနေနဲ့ကတော့မမတို့ဒီចောင်းနေပြန်ဖွင့်ပြီးတဲ့နောက်မှာဆိုလို့ရှိရင်မမတို့ FDA အနေနဲ့လုပ်နေတဲ့ဒီចောင်းမုံသေးတန်းအစားအသောက်ဘေးရန်ရဲ့ကင်းရှင်းရေးစီမံချက်ဆိုတာရှိပါတယ်အဲ့ဒီစီမံချက်က2014-2015အနေစခဲ့တာပေါ့နော်အခု2016-2019ဆိုတော့3နှစ်မြောက်ရှိပါပြီအရင်နှစ်တွေတုန်းကဆိုရင်တော့မမတို့ကဒီចောင်းချက်မှရေးရှိတဲ့เจ้านี่ก็ไปยื้อเฉยไปแล้วมาไอ้เจ้านี่มาปัญญาไปฮ้อပြောတာတွေလုပ်တယ်ပြီးတော့ไอ้เจ้ามုံစီတန်းเนี่ยနေပြီးมาအစားအသောက်နမူနာတွေကောက်ယူပြီးတော့มาစစ်ဆေးခဲ့တယ်ပေါ့အဲ့လိုလုပ်တဲ့အခါကျတော့ဒီ2နှစ်มาဆိုလို့ရှိရင်မတော့တစ်နှစ်ကိုเจ้าပေါင်းမျိုးနယ်ပေါင်း10ခုလောက်အတွင်းมาเจ้าပေါင်း50လောက်ပတ်ဝန်းကျင်လောက်ကိုပဲမတော့လုံနိုင်ခဲ့တယ်အเจ้าမလို့ဒီ2016-2019มาတော့မတော့ကเจ้าနေအားလုံးကိုကာဘာဖြစ်ဖို့လို့အတွက်ဆိုပြီးတော့มาဒီเจ้าသူเจ้าသားတွေကိုမတော့ပညာပေးတာတွေမလုပ်တော့ဘဲねမျိုးနယ်တိုင်းမျိုးနယ်တိုင်းมาပေါ့เนาะရှိတယ်ဒီအထက်တန်းအလေတန်းမူလာတန်းအကြောင်းဥစီယာဆီယာမကြီးတွေကိုဖိတ်ကြားပြီးတော့မှသူတို့ကိုမာရာဒီစိုးစေးတွေရဲ့အန္တရာယ်တွေကိုဟောပြောတယ်ပြီးလို့ရှိရင်မိမိတို့ရဲ့အကြောင်းနေမှာပေါ့နော်ပြန်ပြီးတော့မှဒီအကြောင်းသူအကြောင်းသားတွေအကြောင်းသားမိဘတွေနောက်ကဈေးရောင်းချတဲ့လူတွေကိုပြန်ပြီးတော့မှပညာပေးဖို့နောက်တစ်ခုကတော့ဒီသူတို့ရဲ့အကြောင်းမုံဈေးတန်းနေမှာဆိုလို့ရှိရင်ဒီအသင့်စားတဲ့အစားအသောက်တွေရောင်းချမဲ့အစားပေါ့နော်အဟာရပြည့်ဝတဲ့မြန်မာမုန်းတွေကိုအစားအသောက်ရောင်းချဖို့အဲ့လိုရောင်းချတဲ့အခါမှာလည်းတန့်ရှင်းပြီးတော့မှနော်ဟွာပေါ့နော်တန့်ရှင်းတဲ့ယောဂကင်းတဲ့အစားအသောက်တွေဖြစ်ဖို့လို့တည်းအဲ့ဒါတွေကိုကြီးကြပ်ပေးဖို့လို့တည်းမအားတော့ပညာပေးတာတွေလုပ်ခဲ့ပါတယ်ဟုတ်ဟုတ်ဒါလိုအဲ့လိုပညာပေးတာကရောဘယ်နှကြိမ်လောက်များရှိသားရလဲမသိဘူးအခုဆိုလို့ရှိရင်တော့မအားတော့ဒီအချိန်အထိဆိုလို့ရှိရင်ဒီမန္တလေးတိုင်း28မြို့နယ်နဲ့ကမအားတော့တဝက်လောက်မှာတော့လုပ်ပြီးသွားပါပြီကျန်တဲ့တဝက်လုပ်ဖို့ရှိရတယ်ပေါ့နော်ဒီအခုဟိုဆက်မကြီးပြောပြဒီဟွာပေါ့နော်ဟုတ်စိုးစေးတွေနဲ့တက်တက်တာပေါ့နော်ဆိုးစင်းနေဆိုရင်ဒီအစားတောက်မှလည်းပါတယ်ဝတ်ထည်တွေမှလည်းပါတယ်တော်တော်များများဒီဟိုသဘင်ဆိုးတဲ့အဟာကအစတော်တော်များများရှိရပေါ့နော်အဲဒီဥစားရည်နဲ့ပတ်သက်ပြီးတော့ဘလောက်တင်ညာအန္တရာယ်ရှိသည်ဆိုးစင်းအန္တရာယ်နဲ့ပတ်သက်လို့လည်းပြောပြပါအောင်ဆင်မဟုတ်ကဲ့အစားတောက်တွေမှလူတွေကနော်ဆေးတွေဆိုးကြတယ်ပေါ့အဲ့လိုဆေးဆိုးတဲ့အခါမှာဆိုလို့ရှိရင်သူကတဘာဝဆိုးဆေးဆိုတာရှိရယ်နောက်တစ်ခါဓာတုဆိုးဆေးဆိုတာရှိရယ်ပေါ့တဘာဝဆိုးဆေးကတော့ဈေးကြီးတဲ့အတွက်ကြောင့်မတူမှမတုံးအဲ့တော့ဓာတုဆိုးဆေးတွေပဲတုံးရတယ်အဲ့ဒီဓာတုဆိုးဆေးမှာဆိုရင်အစားအသောက်မှာခွင့်ပြုတဲ့သုံးဖို့ခွင့်ပြုတဲ့ဆိုးဆေးတွေရှိတယ်လို့ရယ်အစားအသောက်မှာသုံးဆွဲခွင့်မရှိဘူးเนาะအဲ့ဒါတွေကခြီဆိုးဆေးတို့တရေဆိုးဆေးတို့ပေါ့နော်ဒါမျိုးတွေလည်းရှိပါတယ်ဒါပေမဲ့အခုတွေ့နေရတာတော့ဒီတဘာဝဒီအစားအသောက်မှာသုံးဆွဲဖို့ခွင့်ပြုထားတဲ့ဆိုးဆေးတွေအပြင်ကိုသုံးဆွဲဖို့ခွင့်မပြုတဲ့ခြီဆိုးဆေးတွေတရေဆိုးဆေးတွေကိုလည်းသုံးနေကြတာကိုတွေ့ရပါတယ်။အဲ့လိုမျိုးဆိုးဆေးတွေသုံးတာကရောဘလို့ဟာမျိုးတွေမှာသုံးကြလည်းမသိဘူးဗျ။ဒီအစားအသောက်ဆိုးဆေးမဟုတ်ဘဲနဲ့ပေါ့။ဒီခြီဆိုးဆေးတွေပါတယ်ကြာဘလို့နေရာတွေမှာအသုံးပြုလည်းမသိဘူး။အဲ့ဒါတွေသုံးတာကတော့တို့ကဒီအစားအသောက်တွေမှာဟိုအားနည်းချက်တွေရှိရပေါ့နော်။အဲ့ဒီဟာတွေကိုဖုံးကွယ်ခြင်းလို့သုံးကြတာပေါ့။ထူးသဖြင့်ကတော့လေနောက်လူတွေကိုအယောင်နဲ့ဆွဲဆောင်ဖို့ပေါ့အဲ့လိုမျိုးတွေတုံးကြရဲဆိုတော့အများဆုံးမားတို့တွေ့ရတာကတော့ဒီငရုတ်သီးမှုတ်တွေပေါ့နော်အဲ့တော့ငရုတ်သီးမှုတ်တွေမှာတို့ကဟို
ဟိုဘောရေသွေးနှိမ့်တဲ့အမှုန်တွေကိုသုံးမယ်ဒါမှမဟုတ်လို့ရှိရင်လည်းတခြားဟိုငရုတ်သီးမဟုတ်တဲ့အမှုန်တွေကိုလည်းသုံးမယ်ပေါ့အဲ့လိုမျိုးတွေကိုသုံးပြီးတော့မှငရုတ်သီးမဟုတ်တဲ့တူအောင်လို့အနေအောင်နေစိုးမယ်ပေါ့အဲ့လိုမျိုးတွေအမားတို့အများဆုံးတွေ့ရတယ်နောက်တစ်ခုကတော့မြစ်တွေပေါ့နော်မြစ်တွေမှာဆိုလို့ရှိရင်လည်းဒီဟိုတဘာဝအယောင်ဆိုတော့ဘာယောင်လဲကိုမသိတော့အောင်လို့ပေါ့နော်အဝါနဲ့အနီဆိုပြီးတော့မှနှစ်ခုရှိတယ်ဆိုပြီးတော့ပဲလူတွေကသိတော့တယ်ဟုတ်ငယ်တော့လည်းဟုတ်တယ်ဟုတ်တယ်ဟိုအနီနဲ့အဝါနှစ်မျိုးပဲဟုတ်တယ်အဲ့တော့အဝါဆိုတာဒီလဲအဝါယောင်ဆိုးထားတာအနီဆိုတာလည်းအနီယောင်ဆိုးထားတာအဲ့လိုတွေတွေ့ရပါတယ်နောက်တစ်ခုကဒီဆက်လီဘီဆိုတဲ့မုံတွေပေါ့မန္တလေးမှာကြာတော့လေအယောင်တောက်နေရတယ်ကျွန်တော်ဆိုရင်ဒါတော်တော်များများဟုတ်ကဲ့အမကတော့ဒီမန္တလေးရောက်မှတွေ့ဘူးတာပေါ့လေအဲ့ဒီဟာလေးဆိုရင်အယောင်တောက်နေရပဲဆိုထားတာအဲ့တော့အရင်တော့ဆိုရင်အမတို့စစ်လိုက်တဲ့ခါကျတော့ခွင့်မပြုတဲ့စိုးစေးတွေတုံးထားတာတွေ့ရပေါ့အခုနောက်ပိုင်းမှာကျတော့သူကဟိုအပန်းခံအမကျတော့ခွင့်ပြုတဲ့စိုးစေးတွေကိုလွန်လွန်ကဲကဲတုံးထားကြတာတွေတွေ့ရတယ်နောက်ပဲကြီးလော်တွေဆိုလို့ရှိရင်လည်းအဝါရောင်တွေဆိုထားတာတွေတွေ့ရပေါ့နော်ဒါတွေကတော့အများဆုံးတွေ့ရတဲ့ဟာတွေပါဒီဒီပဲကြီးလော်တော့အမအစဟုတ်တယ်အသုံးပြုလို့ရတယ်ဟုတ်တယ်ဟုတ်တယ်နောက်တော့နောက်တစ်ခါငပိတွေရှိသေးတယ်ငပိရလဲစိုးသေးတွေနဲ့အသုံးငပိဆိုရင်လည်းဟုတ်တယ်ပန်းရောင်လေးဖြစ်နေအောင်လို့သုံးတယ်ပေါ့နော်ဒါပေမဲ့အခုနောက်ပိုင်းမှာတော့ငပိကတော်တော်နည်းသွားပါတယ်ဟုတ်ညက်ထက်ဆိုင်ရင်ငပိကဟိုစိုးသေးမရှိသလောက်ရှားသွားပြီဆိုတော့ဟုတ်တယ်ဟုတ်တယ်မြစ်တရတော့အကုန်လုံးမအောင်တွေ့နေရပါတယ်ဟုတ်လက်ရှိအချိန်ဒီပဲပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဗျာဟိုဒီဒီမန္တလေးတိုင်းဒေသကြီးမှာပေါ့အော်ဒီစိုးသေးတွေနဲ့ပတ်သက်လို့ဆိုင်တွေဘလောက်ထင်ညာအရေးယူထားလေးရှိတယ်ဘလိုမျိုးများအရေးယူထားလဲမသိဘူးပြအဲ့ဒါလေးလည်းနည်းနည်းတော့ပြောပြပါအောင်ဗျဟုတ်ကဲ့အမားတို့ကဒီဈေးတွေမှာပညာပေးဟောပြောပြီးတဲ့နောက်မှာဆိုလို့ရှိရင်နမူနာတွေကောက်ယူတာပေါ့နော်နမူနာတွေဝယ်တယ်ဝယ်ပြီးတော့မှအမားတို့ယုံမှပြန်ပြီးတော့မှစစ်ဆေးတယ်ပေါ့အဲ့လိုစစ်ဆေးလိုက်တဲ့ခါကျတော့ခွင့်မပြုတဲ့စိုးစေးတုံးထားတာတွေတွေ့လို့ရှိရင်အမားတို့ကအဲ့ဒီဟာကိုဆိုင်နံပါတ်နဲ့တကွာပေါ့နော်အဲ့ဒီစည်ရင်းကိုဒီမျိုးရစီပင်သားရေးကော်မတီဈေးနဲ့တာသက်ဌာနပေါ့နောက်တစ်ခါသက်ဆိုင်ရာဈေးတာဝန်ခံတွေပေါ့သူတို့တွေစီကိုမှာတော့စည်ရင်းပေးလိုက်တယ်ပေးလိုက်တဲ့အခါကျတော့သူတို့ကနေပြီးတော့မှအေးဆိုင်တွေကိုဆိုင်တွေမှာရှိတဲ့ပစ္စည်းတွေကိုသိမ်းတယ်နောက်ခံဝင်ကတိထိုးခိုင်းတယ်ပေါ့နော်ပြီးလို့ရှိရင်မီးရှို့ဖျက်ဆီးတယ်အဲ့ဒါတွေအထီးတော့လုပ်ပြီးပါပြီဟိုပေါ့ဒီရေးယူတဲ့ပုံစံကျတော့ဘလုံနီးနဲ့ဒီရေးယူတာနဲ့အဲ့ဒါလေးနဲ့နောက်ဒီ FDA အနေနဲ့ရေးယူတာမျိုးရောနော်စီဗင်အနေနဲ့ရေးပြဘလိုပုံစံမျိုးတွေရှိကြလဲမသိဘူးဗျ။ဟာဟုတ်ကဲ့ပါ။အခုတိုင်းကတော့အမားတို့ဈေးထဲမှာကောက်တာကတော့ဒီစီဗင်သားရရေးဥပဒေနဲ့အရေးယူတာများတာပေါ့နော်။အဲဒီစီဗင်သားရရေးဒီမန္တလေးမြို့တော့စီဗင်သားရရေးကော်မတီရဲ့ဤဥပဒေမှာဆိုလို့ရှိရင်စီမံခန့်ခွဲရေးနီလန်းနဲ့အရေးယူဖို့ဒါရှိပါတယ်။အဲ့လိုအရေးယူတဲ့အခါကျလို့ရှိရင်ဒီဆိုင်ကိုအကန့်အသတ်နဲ့ပိတ်သိမ်းတာပေါ့နော်။အဲ့ဒါလုပ်လို့ရတယ်။ဒါမှမဟုတ်လို့ရှိရင်လည်းဆိုင်ကိုအပီးတိုင်ပေါ့နော်။ပြန်ပြီးတော့မှသိမ်းယူတာအထိကိုလုပ်လို့ရပါတယ်။အမတို့ FDA အနေနဲ့တော့ဒီအစားအသောက်မျိုးသားအစားအသောက်ဥပဒေဆိုတာရှိပါတယ်အဲ့ဒီဥပဒေအရဆိုလို့ရှိရင်စီမံခန့်ခွဲရေးနီလန်းနဲ့အရေးယူတယ်ဆိုတာရှိပါတယ်အဲ့ဒါကတော့လုပ်ငန်းကိုပိတ်သိမ်းတာပေါ့နော်အဲ့လိုလေအရေးယူလို့ရတယ်ဒါမှမဟုတ်လို့ရှိရင်စီမံခန့်ခွဲရေးနီလန်းမဟုတ်ဘဲနဲ့တရားစွဲဆိုပြီးတော့မှအရေးယူမယ်ဆိုလို့ရှိရင်တော့တရားရုံးမှာတရားစွဲရမယ်ပေါ့တရားစွဲလို့ရှိရင်သူကထောင်ဒဏ်3နှစ်နော်ငွေဒဏ်3သိန်းဒါမှမဟုတ်လေဒဏ်2ရက်လုံးပေါ့နော်အဲ့လိုချမှတ်လို့ရပါတယ်ဒီလိုတွေဟိုပါပေါ့ဒီလိုတွေရေးယူမှုတွေလောက်တော့ဒီစိုးသေးအနေတွေကဒီဆိုင်တွေကရောတော်တော်များများလိုက်နာမှုရောရှိလားစမိုင်းတို့ဒီဟိုလောက်လာတဲ့တန်တန်းတစ်ချောင်းပါပေါ့နော်အာအခုဒီနှစ်အတွင်းမှာအမားတို့လောက်ခဲ့သမျှမှာပေါ့နော်အာငရုတ်သီးမှုတ်တွေကတော့အမားတို့တွေ့မြဲတွေ့နေတယ်အဲမြစ်တွေကလည်းတွေ့မြဲတွေ့နေတယ်ပေါ့ကျန်တဲ့ဒီကတော့ဒီမြင့်တဲ့ငရုတ်သီးမှာဒီမျိုးမှာတော့တော်တော်များများလိုက်နာမှုမရှိရဘူး။ဟုတ်ကဲ့ပါ။ဒါကထရောက်တဲ့ရေးယူမှုမလုပ်ခဲ့လို့လားဗျ။အဲသူတို့ကဒီအရေးယူမှုလောက်ကိုတော့ခံနိုင်တယ်လို့ထင်ရတာပေါ့နော်။ပြောပစ္စည်းသိမ်းတာပဲဖြစ်သေးတော့လေ။အကြောင်းလို့ဒီအရေးယူတာတွေကိုတိုးမြင့်နိုင်မှုလို့အတွက်ကိုမအားလို့ခုဟိုဘာလို့အစားတောင်းတဲ့စေဝါကြီးကြပ်ကုကဲရေးကော်မတီပေါ့တိုင်းဒေသကြီးအဆင့်စားတောင်းတဲ့စေဝါကြီးကြပ်ကုကဲရေးကော်မတီအစည်းအဝေးခေါ်ယူပြီးတော့မှဒါတွေကိုညှိနှိုင်းဆွေးနွေးဖို့ရှိပါတယ်မနေ့ပြန်ကြရင်အမတို့လုပ်မှာပါဟုတ်ဒီမှာတော့ကျွန်တော်တို့ဒီမှာဆိုအချွေတော်တော်များများရှိရပါတော့ဟုတ်ကဲ့ဒီပြည်တွင်းမှာလည်းအချွေလုပ်ငန်းတော်တော်များများရှိရတနင်္ဂနွေလုံးနဲ့ဖြန့်ချိနေတယ်ဒါဆိုရင်ကျွန်တော်တို့အရာအမျိုးမျိုးနဲ့သွားနေရပါတော့ဟုတ်ကဲ့အဲဒီဥစ္စာတွေအနေနဲ့ရောဘယ်လိုပုံစံများစစ်ဆေးထားလဲနောက်တစ်ခုကကျွန်တော်ဒီအွန်လိုင်းနေဝင်လာတဲ့ဒီအချွေတွေပေါ့နော်အဲ့လိုမျိုးတရုတ်ကလာတဲ့အချွေတွေထိုင်းကလာတဲ့အချွေတွေကိုဘယ်လိုများစီစီအရေးယူထားမျိုးတွေရှိလဲမသိဘူးဗျ
Okay. The Maru Muda Sada Uri Maro, the Sada Lungani, a Gonglonga, FDE Ma, Nost, Taukanje, Tolojin Taukanje, let my shout Hayame, look, Maba Ubo, no? Mabare, the Tauy than Lungan, Luembo. Elo Mabare, the Jamulu, the Lungani Gonglonga, Maruzima Shawa Meluro, a danger of Yolumiawa, the Jamlu Maru, a Sada Uri Ule, Pian Yoma Pinsin Yiso any Evo, or the Chu Sada, a Chui Lungani Aro Maruzima, or Taukanje, let my Yabi Dari Shivare. I mean, Totom Yamia or Taukanje, let my Yadi Wau. Now to who are all the Maru de di Pine Dindi Daji a Goloma, Maru F D Yung Shivare, now only di Kaya in Sintio Duce Mava. Now Eri F D Yung Yani Yoma Lazin Lazin Magesavis of Yoma di Sadao Namunari Kauyware Kau Yoma Sisi Dari Shi Elu Kau Temaro di Chuiri Bavare. Sisi Yoma di Squim of Yusuze Barari solution no Dari Ujinari Bono. Daimele, this a choiri conglomaro, Dodom Yamiaro, the Quimbu Sozidi, a choi alomaro Sozidi, donare, Daimele, Quimbu Sozidi, donara, duiavare, Quimbu Sozizra, Dodo Shavare. Ah, Maroa, Dima, Tindana, she is in. Marosio Tindan Luiavare, no new jai mujo good lame with your mabono, Tainzari Bulo Yavare, Kule Boni Javare. Elo Bula be solution, no, Maroa, the to dine near Bono, near the Sanya, Mune, Sadown, Siva, Chija Cookie, Comedy. We need any Yoma, any other Sicily, Sicily, Yoma, Tushidari, Ye Urevo. Ero, do you dine an eluia and near Game Mudogar or Maru, dine an elu or top of your Ramashiva? Okay, the Susina Batale, Pizuri, Titine, Chatibono. Okay, after the Annevi or Tivian, the same one. Oh, Blue Pinea, the Pizuri, Tinia, Pajan, the Lemdicuna. Okay. ဒီအစားအသောက်တွေကိုစိုးစိုးအကြမ်းမပြောခဲ့သလိုပါပဲအစားအသောက်တွေကိုစေးဆိုးရဲဆိုတာဒီအစားအသောက်တွေရဲ့အားနည်းချက်ကိုဖုံးကွယ်ဖို့လို့အတွက်ပေါ့နော်ဒါကြောင့်မလို့ဒီဟိုနောက်ပြီးတော့စိုးစေးတွေမှန်သမျှလေဒါတူစိုးစေးတွေဖြစ်ပါတယ်ဒါကြောင့်မလို့ဒီအစားအသောက်မှာ၃ဆွဲခွင့်ပြုထားတဲ့စိုးစေးတွေကို၃သားတော့၃သားတဲ့တန်ရောင်ပေါ့နော်သူကတတ်မှတ်ပမာဏရှိတယ်ဒီ ကိုဒက်အလီမန်တရီယပ်ကော်မရှင်ဆိုတာကဘာပေါ်မှာဒီစံချိန်ချန်တတ်မှတ်တဲ့ကော်မတီပေါ့သူကတတ်မှတ်ပေးထားတဲ့စံချိန်စံညွှန်းချက်ကိုပို့ပြီးတော့မှထည့်ထားတယ်ဆိုလို့ရှိရင်အန်ရရရှိပါတယ်အဲ့တော့ဒီတတ်မှတ်ပမာဏအဟိုနိုင်ငံတကာမှာပေါ့နော်အထူးသဖြင့်အနောက်နိုင်ငံတွေမှာဆိုလို့ရှိရင်ဒီစိုးစေးမှန်သမျှကဒီခွင့်ပြုထားတဲ့စိုးစေးတွေဝယ်တုံးကြပါတယ်အဲ့လိုတုံးတဲ့တန်ရောင်မှာသူတို့
ပေါ့နော်အစားအသောက်တစ်ခုကိုကြီးလိုက်တဲ့ခါကျရင်ဒီဟာခွင့်ပြုစိုးစေးတုံးထားလာလားခွင့်မပြုတဲ့စိုးစေးတုံးထားလာလားဆိုတာမျက်စိနဲ့ကြည့်ပြီးတော့မှဘလို့မှမခွဲနိုင်ပါဘူးဒါကြောင့်မလို့ပြည်သူတိုက်တွန်းညင်တာကတော့အတနိုင်ဆုံးပေါ့နော်အယောင်မပါတဲ့အစားအသောက်တွေကိုရွေးချယ်စားတော့ကြပါเนาะကျမတို့ကအခုရောင်းချတဲ့လူတွေဘက်ကိုအေးအေးယူနေတယ်เนาะအေးအေးယူနေတဲ့ခါမှာသူတို့ကပြောတာကတော့သူတို့အယောင်မစိုးထားလို့ရှိရင်မရောင်းရဘူးလို့ပြောပါတယ်ဒါကြောင့်မလို့ဒီဝယ်စားတဲ့စားတုံးသူတွေကလည်းဒီအယောင်မပါတဲ့ဟာတွေကိုပဲဝယ်စားမယ်ဆိုလို့ရှိရင်သူတို့လည်းစေးစိုးတော့မှာမဟုတ်ဘူးပေါ့နော်အဲ့ကြလို့ရှိရင်เนาะဒီအစားအသောက်တွေမှာအန္တရာယ်ရှိတဲ့စိုးစေးတွေကင်းစင်သွားမယ်လို့ယူဆပါတယ်ဟုတ်ကဲ့အခုလိုဖြည့်ကြပါရစေကျေးဇူးအများကြီးတင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်